လာပါရှင့်နိုင်ငံတကာမြန်မာသတင်း PNN ရဲ့အော်တိုဘာလ26ရက်နေ့အတန်လွင်အစီအစဉ်ကိုစတင်လိုက်ပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစိုက်ဆက်ထားတာဖြစ်ပါတယ်နိုင်ဇင်မြန်မာဆန်တော်ကြီးညနေ8:45မိနစ်ကနေ8:00ခွဲထိလိုင်းတို6မီတာ19.33 GHz မှာထိုင်းယူနားထောက်လိုက်ပါတယ်ကျွန်မအာမီပါ ဒီနေ့တရင်ွေတဲမှာတော့အင်းတော်စစ်ခုံရုံးက CDM တောင်းစီရတဲ့ရောက်ကိုတသက်သက်ကြုံထောင်ထန်ချမှတ်လိုက်ပါလေ။ တိုင်းပတ်ချမ်းမှာယာယီခိုလှုံနေတဲ့ဂရီနီစစ်ပေးဆောင်တွေကငားနှစ်အောက်ကလေးငယ်တွေဟာအသက်ရှူလန်းချောင်းဆံရယောဂါတွေဖြစ်ပွားနေကြပါတယ်။သတင်းလွှာတွေတဲမှာတော့ကဘာစားနတ်ရိတ်ခအစီစဉ်ကလိုက်ကောမှရှိတဲ့ဝဏ္ဏစစ်ပေးဆောင်တွေကိုပေးနေတဲ့ထောက်ပံ့မှုတွေကိုရပ်ဆိုင်လိုက်တဲ့အကြောင်းသတင်းပေးပို့ချင်တဲ့မြန်မာနိုင်ငံရဲ့အကြီးမာဆုံးမူမီနယ်ရေရောဘာဆိုင်ခင်းတွေမှာဘလိုအခက်ခဲတွေကြုံနေရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပြီးသွားပါပါ။ စကန်နင်းဒေတာကြီးအင်တော်မျိုးမှာစစ်ကောင်စီရဲ့စစ်ခုံရုံးကနေစီတီအမ်ကြောင်းဆရာတယောက်နဲ့အမျိုးသားတယောက်ကိုထောင်ဒဏ်တတက်တကျွန်းချမှတ်ခဲ့ပြီးအမျိုးသမီးတယောက်ကိုလည်းညစ်ရှေထောင်ဒဏ်ချမှတ်လိုက်ပါတယ် ထောင်တန်းတက်တက်တွင်ချမခန္လေရတူကတော့ CTM ကြောင်းဆရာကိုဟိမ့်မင်းတူခေါ်အာနိုးနဲ့အယက်သားကိုစော်မြင့်ထွန်းတို့ဖြစ်ကြပြီးနေ့ရှေထောင်တန်းချမခန္လေရတူကတော့မဂျုံဂျုံကျော်စင်တို့ဖြစ်ကြပါတယ်သူတို့ကိုစစ်ကောင်စီတပ်ကဒီနေ့အစောပိုင်းမှာဖမ်းဆီးခဲ့ပြီးတဲ့နောက်အောက်တိုဘာ23ရက်နေ့ထောင်တန်းချမလိုက်တာဖြစ်တယ်လို့နိဆတ်တူတယောက်ကပြောပါတယ်စစ်ကောင်စီက CTM ကြောင်းဆရာနဲ့ကိုစော်မြင့်ထွန်းတို့ကိုပုံမှန်90ညပုံမှန်90ရက်ကြည် ပုံမှန်50နှစ်ခခွဲရထောင်းတန်းတသက်တကျွန်ချမှတ်ခဲ့တာဖြစ်ပြီးမှဂျုံဂျုံကျော်စင်ကိုတော့ပုံမှန်50နှစ်ကကြီးနဲ့အလုတ်ကျန်းနဲ့အတူထောင်းတန်းခုနှစ်နှစ်ချမှတ်လိုက်တာဖြစ်ပါရဲ့ထိုင်းဘက်ချမ်းမှာယာယီလက်ခံထားတဲ့ဒေါနုကူစစ်ဘေးရှောင်စခန်းက9နှစ်အောက်ကလေးငယ်တွေဟာအသက်ရှူလန်းချောင်းဆန်ရယောဂတွေဖြစ်နေပြီးလေချောင်းနာရာတွေနဲ့ဖြားနာမှုတွေဖြစ်နေကြတယ်လို့စစ်ဘေးရှောင်စစ်ဘေးကမှတာဝန်ကျနေတဲ့ဆ ्याम နော်ဘွေဖော့ကပြောပါတယ်စစ်ဘေးရှောင်စခန်းကစီကမ်းမှာ အတက်ရှူလမ်းကြောင်းဆိုင်ရာယောဂနဲ့လာရောက်ပြသတဲ့သူနေတိုင်း15ယောက်နဲ့အထက်ရှိနေပြီးဈေးကန်းရဲ့စည်ရင်းအရာအသက်ရှူလမ်းကြောင်းဆိုင်ရာယောဂဖြစ်ွားတဲ့သူအယောက်300ကျော်ရှိနေတယ်လို့နော်ဘွေဖော့ကပြောပါတယ်အများစုဟာချောင်းဆိုးလည်ချောင်းနာရင်ဘတ်နာတာတွေအပြင် ကောင်းကိုက်တာနဲ့ချမ်းတုံပြီးတော့ခနာကိုကြိုက်ခဲတာတွေဖြစ်နေကြတယ်လို့ဆိုပါတယ်ဒွန်နိုကူစစ်ပေးဆောင်တွေဟာတောတောင်တွေထဲမှာတဲထိုးနေနေကြတာဖြစ်ပြီးရာတီဥဒုအပြောင်းလဲတွေကြောင့်ဖြားနာမှုတွေအဖြစ်များနေတယ်လို့ပြောပါရယ်အခုနှစ်ဇူလိုင်လ၁၂ရက်နေ့ကစစ်ကောင်စီရဲ့လေရင်နဲ့ဘုံကျဲမှုကြောင့်ဒွန်နိုကူစစ်ပေးဆောင်စခန်းကပီသူတွေဟာထိုင်းနိုင်ငံပတ်ချန်းကိုထွက်ပြီးခိုးလုံလာခဲ့ကြတာဖြစ်ပြီးလူဦးရေ၄000ကျော်ကိုထိုင်းအနာပိုင်တွေကယာယီနေထိုင်ခွင့်ပေးထားတာဖြစ်ပါရယ် CIA Nation စနစ်အပြီးတိုင်ချုံငင်းရေးတိုက်ပွဲမှာဒူဒကလက်တွဲပြီးဆက်တိုက်တိုက်ပွဲဝင်သွားကြဖို့ကချင်လူ့လាយေးတပ်မတော် KIA COC ချုပ်ကဘီတူကာကွယ်ရေးတပ်မတော် PDF နဲ့မဟာမိတ်တွေကိုတိုက်တွန်းလိုက်ပါတဲ့ KIA COC ချုပ်ကရခိုင်တပ်တော် AA ဘီတူကာကွယ်ရေးတပ်မတော် PDF မြန်မာနိုင်ငံလုံခြံရေးအပေါင်းသားများဒီမိုကရေစီတပ်ဦးမြောက်ပိုင်းချင်းမြို့တပ်မတော် CNA နဲ့ ကူကီးရမျိုးသာတမတော်မြန်မာပြည်တို့ကိုပေးပို့တဲ့ကုံပြူမှတ်တမ်းတင်စာမှာဖော်ပြထားပါတယ်ကြချင်းတို့လိုက်ရေးတမတော် KIA စီယူစီချုပ်စီကနေပြီးတော့ကာကွယ်ရေးတမတော် BDM နဲ့မဟာမိတ်တွေစီပေးပို့တဲ့ကုံပြူမှတ်တမ်းတင်စာလက်ခံရရှိတဲ့အပေါ်မြို့တညဉေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနအနေနဲ့အောက်တိုဘာ24ရက်နေ့မှာထုတ်ပြန်ပါတယ်ကုံပြူမှတ်တမ်းစာမှာမိမိတို့ KIA တပ်မဟာတိုက်ရင်တပ်ဖွဲ့ဝင်တွေ KBDF ပြည်နေအတူတကလက်တွဲပြီးမိမိအသက်ကိုဗဒနာမထားဘဲစွန့်လွွန့်စားတိုက်ပွဲဝင်ခဲ့ကြတဲ့မဟာမိတ်တပ်ဖွဲ့ဝင်တည်တည်နဲ့တောင်ဝင်းရှိတပ်မੂတွေအားလုံးကိုထူကျေးစုတင်ကုံပြုမတ်တန်းနဲ့အတေမပြုတ်ပါကြောင်ပါရှိပါတဲ့ ကချင်လူ赖ရဲ့ဖွဲ့ကအေအိုပြန်ကြရေးတော်ဝင်ခါပူမူးချင်းတော်ပကတော့ KIRCUC ချုပ်ကနဲ့စီးရေးမဟာမိတ်တွေကိုခုလိုကုံပြူစာပေးပို့ရဟာပထမဆုံးအကြိမ်ပြန်ကြရတာဖြစ်ပြီးတခြားနိုင်ငံရဲ့သဘောအရာဖြစ်မယ်မထင်ဘူးလို့တန်လွင်တိုင်းကိုပြောပါတယ်။ကရင်မျိုးသားအစည်းအရုံး KNU အုပ်ချုပ်နယ်မြေညောင်လေးပင်ခရိုင်ထဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးအပြင်လေကြောင်းတိုက်ခိုက်မှုတွေကြောင့်နှယက်တာအတွင်ရွာဆဲရွာကဒေသခံပြည်သူတွေဘေးလွ يا ကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဘဟုသတင်းထုတ်ပြန် ကျဲအရာတည်ရပါတယ်ပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့က KNU ညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်ဖိုတတ်နယ်ဒါမို့ရွာတဲ့ကိုစစ်ကောင်စီရဲ့အခြေဆိုင်တပ်ရင်းတွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အပြင်လေကြောင်းတိုက်ခိုက်မှုတွေပါတွေ့လုပ်ခဲ့ပါတယ်ဒါအပြင်အောက်တိုဘာလ23ရက်နေ့မှလည်းကြောက်ကြီးမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေဟာဖိုတတ် တောကြောင်ပေါက်ရွာနယ်ရွှေကျင်မြို့နယ်တဲကဂွေကုံကြောက်တန်းမောင်ပြားနယ်တွင်ကွင်းတလောကြီးစရတဲ့ရွာတွေတဲကိုလက်낵ကြီးတွေနဲ့အဆက်မပြတ်ပြစ်ခတ်တိုက်ခိုက်မှုတွေဆက်မှန်ပြီးတော့ကျူးလွန်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်လက်낵ကြီးနဲ့ပြစ်ခတ်ခံရမှုဖြစ်စဉ်အတွင်တောကြောင်ပေါက်ရွာကအရက်သား၂ရက်နဲ့ဆက်စုရွာကတယောက်ထိမှန်တရယာရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ် နိုင်ငံတဝမ်းမှာခုနစ်ဆံရက်လာကနေဩဂုတ်လထိရှိလတွင်စစ်ကောင်စီတရက်လီချောင်းတိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူ380နီပါတေဆုံးခဲ့ရတယ်လို့တုဒေတနာအဖွဲ့တစ်ခုဖြစ်တဲ့ညာလင်းတက်အဖွဲ့ကထုတ်ပြန်ပါတယ်ရှိလတွင်စစ်ကောင်စီတရက်လီချောင်းတိုက်ခိုက်မှုအကျဉ်ပေါင်း480ကျင်းကျူးလွန်ခဲ့ပြီးပြည်မျှအဖြစ်တရက်လင်လီချောင်းတိုက်ခိုက်မှု1ကျင်းနီပါပြုတ်လုခဲ့တာပါစစ်ကောင်စီရက်လီချောင်းတိုက်ခိုက်မှုတွေကြောင့်အရက်သား364ဦးတေဆုံးခဲ့ပြီးဒဏ်ရာရရှိသူ332ဦး 比如八大爷市、红颜色小裤，沙丁江东侧、东江斜用斜看色东区，推开片是开发嘞。 ညာလင်းတိအဖွေအောက်တိုဘာလဆက်3ရနေ့ထုတ်စင်ခန်စာရပြီးခဲ့တဲ့မေလကနေအောက်ကလတွင်စစ်ကောင်စီတပ်ဟာကြားပြည်နယ်နဲ့စကိုင်းတိုင်တူတွေမှာလေကြောင်းတိုက်ခိုက်မှုအများဆုံးကျူးလွန်ထားတယ်လို့ဖော်ပြထားပါတယ်တ압င်စစ်ကောင်စီတပ်ဟာချင်းကရင်ကချင်မုံနဲ့ရှမ်းပြည်အပအဝင်မကွေးတနင်္သာရီနဲ့မန္တလေးတိုင်တူတွေမှာလည်းလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးထူးခြားမှုအနေနဲ့စစ်ကောင်စီရုံးဆိုင်ရာနေပြည်တော်မှလေကြောင်းတိုက်ခိုက်မှုတစ်ကြိမ်ပြုလုပ်ထားတာပါ နိုင်ငံတဝန်းလုံးမှာစစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ဖေဖော်ဝါရီလကနေအခုနှစ်ဩဂုတ်လထိစစ်ကောင်စီရဲ့လက်เจ้าတိုက်ခိုက်မှုကြောင့်ရဲသားပြည်သူ660တေဆုံးထားပြီးတ anyaan ရရှိသူ460နီးပါးရှိခဲ့တယ်လို့ညာလင်းသိအဖွဲ့ရဲ့အစီရင်ခံစာအရသိရပါတယ် နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:35မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့သတင်းလွှာလေးကိုတင်ဆက်ပေးသွားမှာပါ။ခရီးနီက யா ပြည်နယ်လွိုက်ကော်မြို့နယ်တဲကစစ်ကောင်စီလက်အောက်ခံဝန်ထမ်းစစ်ပေးဆောင်တွေကိုကမ္ဘာစားနဲရိတ်ခအစီအစဉ် World Food Program WFP ကစားနဲရိတ်ခထောက်ပံ့မှုတွေကိုရက်ဆိုင်လိုက်ပါရေ။အဲ့ဒီအခြေအနေကိုတော့သတင်းနဲ့မီဒီယာကိုရတဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ တလကူလာစာချက်တသိန်းနဲ့တောင်းတဲ့အထက်ရရှိရဲဝန်ထမ်းစ်ပီရှော်တွေကို WFP ကထောက်ပံ့ပေးမှုတွေကိုရပ်ဆိုင်းလိုက်တာလို့ကြောင်းဆီအမတယောက်ကပြောပါရဲအဲ့လိုတော့အဲ့လိုပြောတဲ့တော့ကြားရအဆရတော့ဟိုဟာစာထုတ်လာတော့တွေ့ရပေါ်တော့မိသားစုခံများလေးများနဲ့အထက်ပြီးတော့အဲမိသားစုတွေကမာဝါ ထန်နေပါတယ်နောက်သာတတိယတားအထက်လိုရှေ့မှာပြေးတော့အဲ့လိုပြောတယ်။အဲမယ်အဲ့လိုကြားတော့ ਉਹ ကိုကလည်းဟုတ်ထန်တယ်။ဟုတ်ထန်လဲတော့ဒီအလောက်ဝင်လာလို့ဆိုတော့မပြေးတော့များလားဆိုပြီးတော့အဲမယ်လည်းသွားလည်းမမင်းဖြစ်တော့ဘူးเนาะအဲ့လိုများကြားလို့လေဒီเจ้าสยามก็တော့พรูสุหมิก็นี่ลอยคอมมิวต์ကိုစစ်ပီးရှောင်းရင်လက်ရှိมาတော့စစ်ก๋องสีလက်ออกขันအခြေခံပညာသင်เจ้ามาษาသင်ကြားပေးနေပါတယ် ဆီအမဟာတူယမီဘာတွင်တဲ့သူလိုက်ကောမှာစစ်ပေးရှောင်နေရတာဖြစ်ပြီးမိသားစုသုံးယောက်ပဲရှိတာကြောင့်လက်ရှိရနေတဲ့ဝန်ထမ်းလာဆာကဆန်စီဆောင်းဝဲဖို့တော့လောက်ငံ့နေတယ်လို့ဆိုပါရယ်မိသားစုဝင်တွေများတဲ့စစ်ဆောင်ဝန်ထမ်းတွေကတော့ရရဲလာဆာနဲ့မလောက်ငံ့အချဘူးလို့ပြောပါရယ်ဝန်ထမ်းជាកចុម भए ចរណលំតាជាញ៉ားတယ်ဆိုလို့ជាအဲဒီဝန်ထမ်းဝင်နဲ့

ထန်လို့ပဲပေးတာရမရတည်ရလို့မရပြဲလို့ဝုံဝုံမရှိမ်းလို့ပေးလိုက်တော့တယ်တမျိုးတော့ကောင်းတယ်ဘုန်းတော်ကိုရအခုနှစ်မေလမှာကမ္ဘာ့ศาสနာယိခါအဖွဲ့ WFP ရဲ့ศาสနာယိခါထောက်ပံ့ပေးမှုကိုနောက်ဆုံးအချိန်ရရှိခဲ့ပြီးအဲ့ဒီနောက်ကနေအခုအောက်တိုဘာလအထိမရတော့ဘူးလို့ဆိုပါတယ် စကောစီလေအရှိဌာနဆိုင်ရာအတီတီမှအလုတ်လုပ်နေကြတဲ့ဝန်ထမ်းတွေပြင်အိုင်အန်ဂျိုအန်ဂျိုအဖွဲ့အစည်းတွေမှာအလုတ်လုပ်နေကြတဲ့ဝန်ထမ်းတွေလည်းဝက်အက်ဘီအဖွဲ့ရဲ့ရိတ်ခထောက်ပံ့မှုကိုမရတော့ဘူးလို့ဆိုကြပါရတယ်။ဒါပေမဲ့ CDM လှူရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေကဝက်အက်ဘီရဲ့ထောက်ပံ့မှုကိုရရှိနေဆဲဖြစ်တယ်လို့အမိမဖော်လို့သူ CDM အမျိုးသမီးဝန်ထမ်းတွေရောက်ကအခုလို့ပြောပါတယ်။ မာရကျတော့ဒီဒီလောက်လာရတော့နတော့သူ့ रूप हमारा मत येऊ တချို့ဒီအခုစီပီအမ်လောက်ရတဲ့ကြောင့်ချက်မအားရတည်ရတလာတော့သူ့လူခစားမှုလို့သူမပြရောဟုဆိုပြီးတော့မှအဲ့လိုမျိုးပြောတယ်သူတို့မရတော့ဘူးလို့ပြောတယ်မာရကျတော့တော့ဆလုံးစစ်ထ िर ရမိသေးတဲ့ဆန်လေအာဆန်ရစရစားရကမဘဲရ ကလေးင ानी အောက်ကလေးရှိတော့လေအဲ့ဒီမိုက်ခရိုနျူချယ်အဲ့ဒီအဟာရမောက်လေးတွေပါကမ္ဘာစာနာရိတ်ခအဖွဲ့ World Food Program WFP ကဘယ်ကော်မြူပေါ်ကိုစစ်ဆောင်လာကြတဲ့စစ်ဆောင်တွေကိုခုနှစ်စောပိုင်းတိတလက်တချို့အခြေခံစာနာရိတ်ခတွေကိုထောက်ပံ့ပေးခဲ့ပြီမြန်2023ခုနှစ်မလာကာစတင်ပြီးနလက်တချင်ပဲထောက်ပံ့ပြီးတော့လို့ဆိုကြပါတယ် WFP အဖွဲ့ကထောက်ပံ့ပေးရိတ်ခတွေထဲစံစီစားကလပင်းနေင ानी အောက်ကလေးတွေအတွက် ဟာရမောက်တွေပါဝင်တယ်လို့ဆိုကြပါတယ်။ไลโคกတ်ဝန်သန်းစี่ရှောင်းတွေကိုထောက်ပံ့မှုမပြီးတော့တဲ့အခြေအနေနဲ့တန်မာစစ်ရှောက်ပြည်သူတွေကိုနလာမတကြိမ်ပဲထောက်ပံ့ပေးတဲ့အခြေအနေတွေနဲ့ပတ်သက်ပြီး WFP အဖွဲ့ကအီးမေးလ်ကနေဆက်သွင်းမျိုးများခဲ့ပြီမဲ့ပြန်လိုက်ဖြေကြားတာမျိုးမရှိခဲ့ပါဘူး။ နိုင်ငဲ့အတိုင်းတာအရရပါအများဆုံးထွက်ရှိတဲ့မုန်ပြင်းနယ်မှာနည်းမြင့်မတိညိမ်မှုကြောင့်အခုနှစ်အတွင်းရောဘာခြံထွက်ဝက်ဤပါအစေးမချစ်နိုင်မဲ့အခြေအနေနဲ့ကြုံနေရတယ်လို့ရောဘာလုပ်ငန်းရှင်တွေကတင်လွှင့်ထိုင်မှုပြောပါရဲအသေးစိတ်အခြေအနေတွေကိုတော့မဲဟန်တလမုံကတင်ဆက်ထားပါရယ်ရောဘာခြံလုပ်ငန်းတွေဟာစစ်ကောင်စီတနေတွန်လိုင်းရင်ရစုတို့ကြောင့်တိုက်ပွဲတွေအပြင်ချွင်းကျင်လုတာခုံမရတာစစ်ကောင်စီရဲ့ညမထွက်ရအမိတ်ကန်တက်ချက်တွေကြောင်းပိတ်သိမ်းရမဲ့ဂိမ်းဆိုင်လိုက်ခဲ့တာဖြစ်ပါရယ် မုံမီနေရောဘာဆိုင်ပြောထုတ်ထုတ်သူများအတင်းတောင်းဝန်ရှိသူတို့ကနေမြေလုံးဂျုံကြီးကျောက်လုံးဝအသိမချင့်နိုင်မဲ့ဒေတာတွေရှိတာတဲ့အတွက်ရောဘာထွက်ရှိမှုတိတိတသားချစင်းတာနဲ့လည်းတော့တုံတန်ပါတယ်။အခုကရောဘာကျန်တမားတွေဒုက္ခရောက်နေလုံးဂျုံကြီးကျောက်တော့တမားတွေကမမျိုးအဲ့ရီးတို့ပီလင်းတို့ကြိုက်သူတို့ကပုံဆိုးလာ။ခါတိုင်းကဆိုတော့ဤက၃သိန်းလောက်ဈေးနေတယ်ဆိုတော့အဲ့သိန်းသုံးသိန်းကျော်ဈေးတဲ့ဟိုဟာကအခုလိုမျိုးအခက်အခဲနေမြေလုံးဂျုံကြီးရဆိုတော့၁၀မြို့နယ်မှာ တုံးနေွက်တီလीနေတယ်ဆိုလို့ရှိရင်အခုသုံးမြေနယ်တော့ယော့သွားတယ်ဆိုလို့ရှိရင်အားရလက်သွဲလိုက်ပြန်။တို့ချန်ဒီတရော်မည်းမည်းမလိဒီကိုတို့ချန်အစားမလိပြု။ရွှေဖြူလိုတင်စားကြတဲ့ရော်ဘာကိုစိုက်ဧက၅ဒင်းချောပိုင်ဆိုင်ထားတဲ့မူမီနေဟာနှစ်စင်ရော်ဘာအစေးချီဧက၃ဒင်းချောရှိပြီးရော်ဘာတန်ချိန်၃ဒင်းချောထွက်ရှိနေတာပါ။ဒါပေမဲ့ဒီနေ့မှာတော့မူမီနေရဲ့ရော်ဘာအများဆုံးထွက်ရှိနေတဲ့ရေကျွန်းနယ်အပါဝင်ချိုက်ထူဘီးနေမြွနယ်တို့မှရော်ဘာချန်အများစုအစေးမချင်နိုင်မဲ့အခြေအနေနဲ့ကြုံနေရတယ်လို့ချမ့်မြောတထုံ ပေါုံနဲ့တပူဇင်းရဲ့မြို့နယ်တို့ရဲ့နေရာဒေသတချို့မှာလည်းနေမြင့်လုံချုံရေးချောက်ရောဘတ်ချန်လုပ်ငန်းတွေရဲ့နာမှုစဉ်းစားတာတွေရှိလာတာပါ။မူမီနေဟာရောဘတ်ချန်လုပ်ငန်းကိုနှင်းစင်စက်တင်ဘာလအလေးကနေမိလအကုံအထည်လောက်ကင်ကြတာဖြစ်ပေမဲ့ဒီနေ့မှာတော့လောက်တာခုံမရတာတိုက်ပွဲတွေဖြစ်ပွားလာတာကြောင့်အော်တိုဘာလကုမ္ပဏီအထည်ကိုရောဘတ်ချန်လုပ်ငန်းအများစုလုပ်ငန်းပြန်မဆနိုင်သေးပါဘူး။စစ်ကောင်စီတပ်နဲ့လက်နက်ကိုင်တော်လှန်ရေးအင်အားစုတို့ဟာအော်တိုဘာလတတရဘကကနေစပီးမူမီနေရဲ့အရေးထိုက်ထုံရဲ့ဘီလီညွန်းတွေတို့မှာ တကြောပြန်တိုက်ပွဲတွေဖြစ်ပွားနေတယ်လို့တိုက်ပွဲတွေကြောင့်ရွာလုံးကျွတ်ထွက်ပြေးတိန့်ဆောင်ရတာတွေရှိနေပါတယ်။ရောဘာไซต์တာတူတူကတော့တိုက်ပွဲတွေကြောင့်ရောဘာအဆီချိတ်လုပ်ငန်းတွေရပ်နားဖို့ရှိနေပြီးရောဘာအတွက်တုံးကလည်းထက်ဝက်နီးပါးချစင်းလာနေတယ်လို့သတင်းတိုင်းကပြောပါတယ်။တနင်္လာနေ့ကဆာဝလာရဲနာဗိုတနင်္လာနေ့လောက်တာတွေကဘလို့ပြစ်လာလဲဆိုတော့တနင်္လာနေ့တနင်္လာနေ့လည်းမကူရဲကြဘူး။သူကူးဖို့ကြောင့်အဲ့ဒါချမှဟိုညီໄဇရဲလာမင်းညီໄဇရဲလာမလား။ဘူရရဒမာရမလာကြဘူး။ လိုမျိုးတွေလည်းရှိတယ်ရောဘာတစ်ထက်တဲ့အဆောက်အအုံမကလောက်ရှိမှာလိမ့်မည်နော်။အခုလိုအချိန်ဒီတောက်ရောဘာရာတီအစမှာရောဘာတံပောင်းကို7100ကနေ1800ကျော်အထိကိုဈေးကုန်းရပြီမြဲအဈေးမချစ်နိုင်တာကြောင့်တောင်သူတွေထိကိနေတာမှုတွေနဲ့ကြုံနေရတာပါ။မှုမီနေဟာနှင်းဆီထွက်ရှိလာတဲ့ရောဘာဂုံကျင်းတွေတရုတ်နဲ့ထိုင်းနိုင်ငံတွေကိုအ धिक တင်ပို့ရောင်းချနေတာဖြစ်ပြီးရောဘာကဏ္ဍကနေအမေရိကန်ဒေါ်လာသန်းနဲ့ချီရရှိနေတာဖြစ်ပါတယ်။ နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်